အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကိုဝေယူဖို့ဂျိုးပန်ခဲ့တဲ့ Qatari တွေဖြစ်တဲ့ Sheikh Jassim တို့က Premier League ရဲ့အခြား club အသင်းတစ်သင်းရဲ့ share တွေကိုဝေယူဖို့အခွင့်အရေးရှိနေတယ်ဒါ United အသင်းရဲ့ပိုင်ရှင်တွေဖြစ်ကြတဲ့ Glazer မိသားစုကနေဒါရောင်းချဖို့အတွက်6 billion အထိတောင်းဆိုခဲ့ပြီးမှသူရောတစ်ဖက်က Sergeant Radcliffe ရောအပိသက်ဝေမှုပြတ်ပြစ်ခဲ့တယ်။ Sergeant Radcliffe ကတော့ Glazer မိသားစုပိုင်ဆိုင်တဲ့ share ရဲ့69ရာခိုင်နှုန်းကနေဒါသူတို့ဘက်က25ရာခိုင်နှုန်းကိုဝေဖို့သဘောတူလို့ဒီဘက်ကပြီးသလောက်စပြီးတော့လုပ်နေပြီ။ So report တွေကဒါက2024အစပိုင်းမှာ Man United အသင်းမှာ Sheikh Jassim မပါတော့ပဲ Sheikh Jassim ဘွဲတော့မှမဟုတ်ပဲနဲ့ Sergeant က25ရာခိုင်နှုန်းနဲ့ဘုံဖွဲ့တဲ့ပါလာမယ်။ဒီနေရာမှာ Sheikh Jassim ကManchester United အသင်းနဲ့အပြောင်းဝေယူဖို့ကိစ္စပြတ်သွားပြီးတဲ့နောက် West Ham United အသင်းက Sheikh Jassim ကိုဝေယူဖို့ကာလန်ထားတယ် West Ham ရဲ့တာဝန်ရှိသူတွေပိုင်ရှင်ဖြစ်သူတွေကစာဆိုကတာပိုင်ရှင်တွေကိုသူတို့အသင်းရဲ့ share ကိုဝေယူဖို့ကာလန်ထားတယ်အထူးဖြင့် club အသင်းရဲ့ share 10% ကနေအများစုကိုကာလန်ထားတယ်ဒီနေရာမှာဒီ West Ham အသင်းရဲ့ပိုင်ရှင်ဖြစ်တဲ့ဒီ goal ပေါ့လေVanessa ka go ga ni lashi ni tha ya thru ye share 10% ko Sheikh Jassim lo ko offer pay tha de de ke lo thru tin ko wei yu chi yin wei yu lo ya chang de share de ka ni step by step wei yu bu kalan tha de lo phaw pya tha de so Sheikh Jassim ka aso ji de ka premier league ma man united ko sai win sa da man ne da ba me le glazer mi ta su shi ka ni wei yu bu ma phit nai daw de atwat thru ka di wei yu mu ko a long song nout thwat twa ke bi so whatsapp ba ka le thru myo le tha da ka ဘီလီယံနာပိုင်ရှင်တွေဖြစ်တဲ့ကထာရီသားသူတို့အသင်းကိုဝယ်ယူနိုင်ခဲ့ရင်အနာဂတ်မှာဒီဘစ်မွိုက်စ်ရဲ့အသင်းဟာဒီထက်ပိုကောင်းလာဖို့ရှိတဲ့အတွက်ကြောင့်ရှယ်ယာအနည်းစုကနေအများစုထိကာလန်ကိုရောင်းချဖို့သူတို့ဘက်ကပြင်ဆင်နေတာဒီနေရာမှာကထာရီဘက်ကထော့တနမ်ဟော့စ်ပါကိုကာလန်မှုတွေတစ်ချိန်ပြုလုပ်ခဲ့တယ်အဲဒါကမန်ချက်စတာယူနိုက်တက်အသင်းနဲ့တစ်ဖက်ကဒီလီဗာပူးအသင်းတို့ရောင်းမယ်ဆိုတဲ့သတင်းတွေတက်တဲ့အချိန်မှာစပါအသင်းရှိကိုဒါပါရီစိန့်ဂျာမိန်ရဲ့ဥက္ကရာနာဆာအေခလာဖီရဲ့ဆက်သွယ်မှုနဲ့အတူကာတာရီကဝေယူဖို့လုပ်ခဲ့တယ်အတုံးက 25% ကို 1 billion လောက်နဲ့ပေးပြီးတော့သူတို့ဝယ်မယ်ဆိုပြီးသတင်းတွေတွက်ခဲ့ပြီးတော့မှထော့တနမ်ပိုင်ရှင်ဂျိုးလူးဝစ်ရောဥက္ကရာဖြစ်တဲ့ဒန်နီယယ်လီဗီတို့ကပယ်ချထားတယ်ဆိုတော့အခုလက်ရှိနေထားရရှိတ်ဂျက်ဆင်းကဒါအင်္ဂလိပ်ကလပ်အသင်းတစ်သင်းကိုဝယ်ယူဖို့ထိစိတ်ဝင်စားတဲ့အကြောင်းတစ်ချိန်တည်းမှာထော့တနမ်နဲ့လင့်ရှိခဲ့တာမှန်တယ်Man United ကိုမွေတော့ဘူးဆိုတာလည်းမှန်ပင်ပဲတကယ်လို့အခြားကလပ်တင်တွေတခုရှိရင်သူတို့ဘက်ကလည်းစိတ်ဝင်စားပြီးတော့အ ਨੇ ဆုံးတော့ share ချိုးနဲ့ Premier League ကလပ်တင်တွေမှာပါဝင်မယ်အနာဂတ်မှာတော့ဖြည်းဖြည်းချင်းပြောင်းလဲသွားမယ်ပေါ့လေဆိုတော့ဒီနေရာမှာ Sheikh Jassim အနေနဲ့ West Ham United ကိုဝယ်မယ်ဆိုရင်ဘာကောင်းလဲဆိုတော့ West Ham အခုလောလောဆယ်မှာသူတို့အိမ်ကွင်းကအိမ်ကွင်းပိုင်မဟုတ်ဘူး London Olympic Company မှာ London Olympic ကိုကြီးကိုသူတို့ငှားထားတာငှားထားတော့ Sheikh Jassim ကအဲ့အသင်းကိုရောက်ပြီးဆိုတော့ဘာဖြစ်ဖြစ်တကယ်လို့ဝယ်ခဲ့ရင်အဲ့အသင်းကအိုလံပစ်ကွင်းကြီးလည်းရှိတယ်၊ကွင်းကကွင်းသစ်ကိုပြီးတော့မှတခြားသောဟာတွေရှိတယ်။နောက်ဝက်ဆန်ကိုယ်တိုင်ကလည်းဘာဖြစ်ဖြစ်လန်ဒန်မှာ fan base တောက်နေ worldwide fan base တော့မသိဘူးပေါ့လေ။ဒါ Euro fan base ကတော့တောက်နေအချိန်မှာဒီ Sheikh Jassim ကလည်းဒါတကယ်လို့အဲ့ offer ကို accept လုပ်ခဲ့မယ်ဆိုရင်တော့ဒါအရောဝယ်ဖြစ်နိုင်တယ်။ဆိုတော့ Man United ပိသက်တွေကတော့သူတို့ဝယ်ချင်နေတဲ့ပိုင်ရှင်ကတခြားသင်းတယောက်တည်းရောက်သွားအထူးသဖြင့် Premier League club တွေကဝယ်မယ်ဆိုရင်တော့တော်တော်စိတ်ပြတ်ကြမှာမှန်တယ်ဒါပေမဲ့လည်း Sheikh Jassim ကသူက Premier League မှာ investment လုပ်ချင်တယ်အဓိကတော့ဘာဖြစ်လဲဆိုတော့ဟို Newcastle က Premier League မှာဒီ Saudi နေနဲ့ Saudi က Newcastle ဝင်ထားပြီအဘူဒါဘီဖြစ်တဲ့ UAE ကလည်းဝင်ထားပြီခထားမရှိတဲ့အချိန်မှာခထား Premier League ကိုဝင်ချင်တဲ့အဓိကအချက်ဖြစ်ပြီးတော့ West Ham ရဲ့ပိုင်ရှင်သစ်တွေအဖြစ်ပိုင်ရှင်သစ်တော့မဟုတ်ဘူးလေ share ရှင်တွေအဖြစ် Sheikh Jassim တို့ဖြစ်လာနိုင်ပွဲရှိတဲ့အကြောင်းဒါမေရာနဲ့ Express ကပေါ်ပြထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်